မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ August 29ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအားလုံးပါဒီနေ့တဲ့တွေထဲမှာတော့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဟာတိုက်မိုင်းထိပ်ပြီးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ရေးပဋိပက္ခတွေကြောင့်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းမှာအခြေခံလူဒန်းစားတွေစီးပွားရေးကျက်တဲလာပြီးဝိုင်းရေးအတွက်တစ်နေ့ထက်တစ်နေ့ပိုပြီးတော့ခက်ခဲလာပါတယ်။တရင်လွားတွေထဲမှာတော့ဂရီနီဘီဒီမော့ဆိုမြို့နယ်တနီလာလဲကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲတစ်စုံတစ်ရာဖြစ်ပွားတာမျိုးမရှိပဲလူနေအိမ်တလုံးကိုမိရှုဖျက်ဆီးခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့စကိုင်းတိုင်းခင်ဦးမြို့နယ်ထဲမှာလည်းစစ်ကြောင်းနှစ်ကြောင်းထိုးပြော့ဝင်လာတဲ့အတွက်ဒေသခံတွေဘလို့အခက်အခဲတွေနဲ့ကြုံနေရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်တင်ဆက်မြို့ရွာလေးတင်းချိုင်းကုန်းလမ်းစုံအနီးစစ်ကြောင်းထိုးရတဲ့စစ်ကောင်စီတပ်ကတိုက်မိုင်းထိပ်ပြီးနှုတ်သေးဆုံးပြီးတော့နှုတ်တန်ရရရှိခဲ့တယ်လို့ကြိုက်ထုံတော်လှန်ရေးအင်အားစု KRF ကပြောပါတယ်စစ်ကောင်စီနဲ့ပြူစောထီပူးပေါင်းရာ30ခန့်ဟန်ပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ည9:00ချိန်ခန့်တုန်းကခြေလီနဲ့စစ်ကြောင်းထိုးဝင်ရောက်လာစဉ်တော်လိုင်းရဲ့အားစုပူပေါင်းတပ်ထောင်ထားတဲ့မိုင်းတွေနဲ့တိုက်ခိုက်ခံခဲ့ရတာပါတိုက်မိုင်းထိပ်ပြီးတဲ့နောက်စစ်ကောင်စီတပ်ဟာထိခိုက်သေးဆုံးသွားတဲ့စစ်သားတွေကိုကောက်ယူပြီးစစ်ကြောင်းဆုတ်သွားတယ်လို့ကြိုက်ထုတော်လိုင်းရဲ့အားစု KRF ပြန်ကြားရေးတာဝန်ခံကတာဝန်တိုင်းကိုပြောပါတယ်တိုက်မိုင်းထိစဉ်စစ်ကောင်စီတပ်သား2ဦးသေဆုံးပြီးပြူစောတိအဖွဲ့ဝင်2ဦးနဲ့စစ်ကောင်စီတပ်သား2ဦးတန်ရာအသီးသီးရရှိသွားတယ်လို့တပ်တွင်တရင်ရင်းမြစ်ကပြောပါတယ်တင်ဆက်မြို့အနီးပတ်ဝန်းကျင်ကိုပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းတော်လိုင်းရင်အားစုပူပေါင်းတပ်ဖွဲ့တွေကနေမြေစိုးမိုးရဲ့အတွက်လမ်းပေါ်တက်စစ်ဆေးမှုတွေပြုလုပ်ခဲ့ပါသေးတယ်တော်လိုင်းရင်အားစုတွေအားကောင်းတဲ့တင်ဆက်မြို့မှာတော့စစ်ကောင်စီချင်းမြန်တပ်ရင်ခမရနှစ်39နဲ့အမှတ်3139အမြောက်တပ်တို့အခြေစိုက်ပြီးနေ့စဉ်ဆွတ်တလို့ခြေရွာတွေဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာတွေလှုပ်ဆောင်နေပါတယ်စစ်ကောင်စီတပ်နဲ့တော်လိုင်းရေးတပ်ပေါင်းစုတွေအကြားဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခတွေကြောင့်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းမှာအခြေခံလူဒန်းစားတွေစီးပွားရေးကျက်တဲလာပြီးဝိုင်းရေးအတွက်တစ်နေ့ထက်တစ်နေ့ပိုပြီးတော့ခက်ခဲလာပါတယ်စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်တို့ဟာနေတိုင်းလိုလိုတိုက်ပွဲတွေဖြစ်ပွားနေပါတယ်ဖြစ်ပွားလာနေတဲ့စစ်ရေးပဋိပက္ခတွေကြောင့်ကော့ကရိတ်မြို့နယ်တဲကချောင်းတောက်ခနေမူတဒံကူရွာတစ်ကုံကော့နွဲ့တရာဦးကမိုင်ကုံကြောင်ရှာကုံရန်ကုန်ကောင်းမှုရွာတွေကဒေသခံတွေအနေနဲ့လူမှုစီးပွားဘဝပို့ပြီးတော့ခက်ခဲလာနေတယ်လို့ကော့ကရိတ်ဒေသခံတွေက KIC ကိုပြောပါတယ်လက်တလုံးမှာလည်းထိုင်းနိုင်ငံကနေတဆင်မြဝတီဖန်အန်ရန်ကုန်ကုန်းသွယ်ရေးလမ်းဖြစ်တဲ့ကော့ကရိတ်အာရှလမ်းမတင်တဲ့ဒေါနာတောင်လမ်းဟောင်းဘက်တွေမှာလည်းရင်ကျော်ပိတ်ဆို့မှုတွေအပြင်ဖြစ်ပွားနေတဲ့စီးရေးပဋိပက္ခတွေကြောင့်အသက်အန္တရာယ်နဲ့ရင်ပြီးတော့ဝိုင်းရေးအတွက်လောက်ကန်စားတောက်နေရတယ်လို့ကော့ကရိတ်မြို့ကန်တွေကပြောပါတယ်အခြေချင်းမီနယ်မိုးကောင်းမြို့မှာကျောင်းလာကျူတဲ့စစ်ကောင်စီကျောင်းကတိုက်ခိုက်ခံရပြီးတဲ့နောက်စစ်တပ်ကအရက်သားတွေကိုဆက်တိုက်ဖမ်းဆီးရမှာအခုမိုးကောင်းမြို့ခံရက်သား19ဦးဖမ်းဆီးခံထားရတယ်လို့မိုးကောင်းဒေတာခံတွေကပြောပါတယ်ဩဂုတ်လ19ရက်နေ့ကမိုးကောင်းအထက်ကကျောင်းမှာကျောင်းလာကျူတဲ့စစ်ကောင်စီကျောင်းကားကိုမိုးကောင်း PDF ကတိုက်ခိုက်ခဲ့တာကြောင့်စစ်သား2ဦးသေဆုံးသွားပါတယ်အဲ့နောက်ပိုင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမိုးကောင်းမြို့နယ်အတွင်းနေရောညပါလဲ့လဲပြီးဒေတာခံလူထုကိုလိုက်လံဖမ်းဆီးနေတာပါမနေ့ကဩဂုတ်လ26ရက်နေ့နဲ့9နိုင်ခွဲချိန်တုန်းကမြတ်ရည်နန္ဒာရုပ်ရှင်ရုံနာကအသက်20အရွယ်တွေဖြစ်တဲ့အမျိုးသမီး4ယောက်ကိုထပ်မံဖမ်းဆီးသွားပါသေးတယ်တပင်ပြီးခဲ့တဲ့ဩဂုတ်လ25ရက်နေ့တုန်းကလည်းမိုးကောင်းမြို့ကျွန်းတော်ရက်ွက်ကျွန်းတော်တရားထိတ်ကအကင်နဲ့ကချင်ရိုးရာအစားအစာတွေရောင်းတဲ့ဆိုင်တန်းကိုစစ်ကောင်စီဝင်ရောက်ဖမ်းဆီးရမှာအသက်12နှစ်အရွယ်ကလေးသူငယ်မျိုးသားတဦးနဲ့အမျိုးသမီး3ဦးကိုဖမ်းဆီးသွားပါတယ်စစ်ကောင်စီဟာသူတို့ကြောင်းကြိုတဲ့ကားတိုက်ခိုက်ခံရတဲ့ညပိုင်းကလေးကအခုထိလိုက်လံဖမ်းဆီးတာဟာလက်ရှိမှာဒေသခံ19ဦးအထိဖမ်းဆီးခံထားရတယ်လို့မိုးကောင်းမြို့ခံတွေက KNG ကိုပြောပါတယ်
မိုးကောင်းမြို့မှာစစ်ကောင်စီကခုရက်ပိုင်းဖမ်းစည်းတွေများနေတယ်လို့မြို့တွင်းမှာလည်းရှောင်းတခင်စစ်ဆေးတော်တွေပြုလုပ်နေတဲ့အပြင်လက်နက်ကြီးလက်နက်ငယ်ရန်တံပစ်ခတ်တာတွေလည်းညတိုင်းလိုလိုလှုပ်ဆောင်နေတယ်လို့သိရပါတယ်။ တနင်္လာနေ့တိုင်းဒေသကြီးတရချောင်းမြို့နယ်မှာပြီးခဲ့တဲ့ဩဂတ်လ20ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတို့ကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားလာနေတယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပြောပါရယ်။တဲအင်အား80ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာဩဂတ်လ20ရက်နေ့နဲ့25ရက်နေ့တွေတုန်းကတရချောင်းမြို့နယ်ဝင်းဝရွာရငဲရွာနယ်ကတွဲရွာဘက်မှာစစ်ကြောင်းထိုးပြီးတော့
ဆက်လက်စုံစမ်းနေတယ်လို့တရချောင်းမြို့နယ်PDF တပ်ဖွဲ့ဝင်တယောက်ကတန်လွင်တိုင်းကိုပြောပါတယ်ကတွဲရွာအနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအထိနာခဲ့တဲ့စစ်ကောင်စီတပ်ကရွာတွေကိုဝင်ရောက်လာပြဲနောက်ကုန်းချောင်းဆိုင်ဖွင့်ထားတဲ့နေအိမ်တလုံးကိုမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကဆိုပါတယ်တိုက်ပွဲတွေကြောင့်ကတွဲဝင်းရဲရငယ်ကမြိုင်အပါဝင်ရွာ၆ရွာလောက်ကဒေသခံ1000ကျော
ဒီတာကံ၃000ချောက်ထောင်ကျော်ဟာအသက်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့ဒီတာအတွင်သုတေသနအဖွဲ့အစည်းတွေကထုတ်ပြန်ထားပါတယ်။ အမည်နဲ့ကြောက်ဖြူမြို့နယ်ပက်မှာတရုတ်ရင်းနှီးမြို့နာမှုစီမံကိန်းဖြစ်တဲ့ကြောက်ဖြူအထူးစီးပွားရေးဆောင်နဲ့ရင်းနှီးစစ်ကန်တို့ကိုအမြန်ဆုံးအကောင့်တွေပေါ်ဆောင်ရွက်သွားဖို့စစ်ကောင်စီဥက္ကဋ္ဌဘုတ်ချုပ်ဂျင်မင်းအောင်လည်းကပြောကြားလိုက်ပါတယ်။အော်ကုတ်လ၂၅ရက်နေ့ကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌရုံးမှပြုလုပ်တဲ့နိုင်ငံတော်စီးပွားရေးရာကော်မတီစည်း
Corporation CITIC ဦးဆောင်တဲ့ကုမ္ပဏီအစုအဖွဲ့ကတင်တာအောင်မြင်ခဲ့တာပါကြောက်ဖြူရေနဲ့စိတ်ကန်းကိုတော့မတေးကျွန်းနဲ့ရမ်းမဲကျွန်းတို့တွေမှာတိဆောက်သွားမှာပါကြောက်ဖြူ2CY ရေးစုံအပြင်ထဝယ်2CY ရေးစုံတိလဝ2CY ရေးစုံတွေဟာနိုင်ငံအတွက်တမကအိနေချင်းနဲ့ဒေတာတွင်နိုင်ငံတွေရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အထောက်အကူဖြစ်မှာဖြစ်တဲ့အတွက်အမြန်ဆုံးလှုပ်ဆောင်ရမယ်လို့ဗိုလ်ချုပ်မူ
ကောင်းထဲဖော်ဆောင်ရွက်သွားဖို့လဲစစ်ကောင်စီဥက္ကဋ္ဌဘုတ်ချုပ်ကြီးမြောင်းနိုင်ငံပြောကြားခဲ့ပါသေးတယ်။ကြောက်ဖြူစီးပွားရေးဆောင်ကြောက်ဖြူမန္တလေးရထားလန်းတို့တွေဟာတရုတ်နိုင်ငံရဲ့ကပ္ပစီးပွားရေးစင်ကြံလန်း Belt and Road Initiative BRI စီမံကိန်းကြီးမှာပါဝင်တဲ့လမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်။ ခုနားဆင်ခဲ့ရတာကတော့ဗီယက်နမ်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကယားဂရနီပြည်ဒီမော့ဆိုမြို့နယ်တနီလားလဲရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာတိုက်ပွဲတစ်စုံတည်းဖြစ်ပွားတာမျ
lao le yo the ma ho ain the long lao miao chong tu ya bo mi lao tu ya le da mae ai the ni lao le yo the ma ga se kong si ya tat swe tha da bo tat swe tha de so shu la lao tu ti cha da bo tu lu shu a ti cha de da mae ho mi lao na ga ro ain ga da long mae lao da long mae lao da bo no so ain na that ain lo tu khan man ya da bo no tha ain ga de bi ya ho bi ya mi bo saung ni lo lao ne tu ya de so ma na 8 na yi khwe nau ti ho mi ya lao ni ti de bo mi lao ne tu ya de Second, see her Eddie Yaye Pongji Jonet, Dongbo Sidima, a cool tainted Tatsue Tase Pitaza, Luni Ainui, Sabaji Rigo, Mishu Pesibi, Mimio Mire Tantage Mago, Soye de Lo, Data can mute the meter Uga Biobari. O Ainui would dear love, Alanoe, Tainta Ile, Eri Barrio Shiba Ona, Sabaji Ritamala Sabari, let take it there, Bono. A
ခုလိုမိရှုတာဟာစစ်ကောင်းဆောင်ဘိုးချုပ်ကြီးမင်းအောင်လိုင်ကသူတို့အနေနဲ့အရက်သားနေအိမ်တွေမိရှုတာမရှိဘူးလို့ညှင်းဆိုထားပြီးမကြခင်မှာပဲဖြစ်ခဲ့တာပါဒီမော့ဆိုမြို့နယ်ရှစ်ဖက်ချမ်းတနီလာလဲနဲ့ဒေါ်ဆဲကျေးရွာဘက်မှာစစ်ကောင်စီတက်ဆွဲထားတာဖြစ်ပြီးလက်တလုံးမှာထိတွေ့တိုက်ပွဲဖြစ်ပွားနေတာမရှိဘူးလို့သိရပါတယ်စကိုင်းတိုင်းခင်ဦးမြို့နယ်အတွင်းစစ်ကောင်စီတက်ရဲစစ်ကြောင်းနှစ်ကြောင်းကတပြိုင်တည်းဝင်ရောက်လာလို့ဒေသခံပြည်သူတွေစိုးရိမ်ပြီးတော့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်အဲ့ဒီဒေသဘက်ကနောက်ဆက်တွဲအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်ရှိဘူခန်ခီဦးမြို့နယ်ထဲကိုထိုးဝင်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းနှစ်ကြောင်းကြောင့်ဒေသခံထောင်ထဲချီကထွက်ပြေးတိမ်းရှောင်နေရတာဖြစ်တယ်လို့ခင်ဦးမြို့နယ်သတင်းမဲ့ပြန်ကြားရေးအဖွဲ့ကတာဝန်ရှိသူကပြောပါတယ်။အော်ကျွန်တော်တို့မြို့နယ်မှာကတော့ဒီမနေ့ကပေါ့နော်အမေကရှိဘူလူချင်းရှိကနေပြီးတော့ကျွန်တော်တို့မြို့ပေါ်ကိုခင်ဦးမြို့ပေါ်ပေါ့နော်ရောက်လာတဲ့အင်အားတရပေါ့နော်ကမာယာ300တိစစ်ကြောင်းကအဲဒီနေ့မနက်မှာပေါ့နော်ခင်ဦးမြို့ဘက်ကိုတော့ရောက်ရတဲ့အထွက်တာပေါ့နော်ပြင်းလို့တို့ပြီးထွက်တာပေါ့။အမနယ်ချင်းမှာခင်းမြောက်ဘက်ကိုထွက်တယ်ထွက်တဲ့အခါမှာခင်းမြောက်မှာရှိတဲ့ဇွာတွေပေါ့နော်။အဲဒါတင်းချောင်ရတယ်ပေါ့နော်။တင်းချောင်ရတဲ့နေသားမှာအဲ့ဒီစစ်ကြောင်းကအခုလောလောဆယ်လောလောပေါ့နော်ဒီမတောင်းလာအဲဒီဇွာတွေကိုရောက်သွားပြီပေါ့နော်။ရောက်သွားတဲ့အတွက်အဲ့ဒီခင်းမြောက်ချင်းကတော့အဲတင်းချောင်ရတဲ့ဒီသားကံ3000ကျော်လောက်ကတော့ဒါအဲကိုယ်နေရက်ကိုဒါအဲပြန်ဖို့လုပ်နေကြတယ်ပေါ့နော်။အဲ့ဒီစစ်ကြောင်းနှစ်ကြောင်းဟာခင်ဦးမြို့နယ်ထဲကိုဩဂုတ်လ25ရက်နေ့ကစပြီးတပြိုင်တည်းတည်းချင်းလင်းစစ်ကြောင်းထိုးလာလို့အစောပိုင်းမှာဒေသခံ8000ကျော်လောက်ကဘေးလွတ်ရာကိုထွက်ပြေးခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီထဲက3000ကျော်ကနေရက်ကိုပြန်ဖို့စောင့်ကြည့်နေကြပါတယ်။ဒါအပြင်ကျန်တဲ့9000ကျော်ကလည်းနေရက်ကိုပြန်လို့မရသေးဘူးလို့ဆိုပါတယ်။ဒါပေမဲ့ခင်ဦးနောက်တောင်ကျန်းပေါ့။နောက်တောင်ကျန်းတော့ကျွန်တော်တို့အဲရေဦးကနေထွက်လာပြီးတော့ရှေးဘုံနယ်မြင်းကြီးရွာကိုရောက်နေတဲ့စစ်ကြောင်းကတော့ဒီနေ့အာရေဥပကိုပြန်ခောက်တာပေါ့နော်ခောက်တဲ့နေသားမှာခင်ဦးနယ်ကိုဖျက်ပြီးတော့ခောက်ရမှာဖြစ်တဲ့အတွက်ဒီခင်ဦးနယ်နောက်တောင်ကျမ်းပေါ့နော်အခုအောင်သာကြီးရွာရဲ့ကိုရောက်နေတာပေါ့အဲချမင်းဆက်ပြစားတောက်နေတယ်ပြီးရတယ်ပေါ့နော်အဲ့ဒီအတွက်အောင်သာကြီးရွာရဲ့ရောက်နေတဲ့အတွက်ဒေနာဝန်းနယ်မှာရှိတဲ့ကြီးရွာ9ရွာလောက်ကတော့အာဒီဘက်က9000ကျော်ပေါ့နော်ဒီချင်းကြီးကနေရဲဥပရာပြီးပဲနဲ့ဒါတင်းချောင်နေရပဲဖြစ်တယ်ပေါ့နော်စစ်ကြောင်းနှစ်ကြောင်းနဲ့တစ်ကြောင်းကခင်ဦးမြို့ပေါ်ကိုဩဂုတ်လ24ရက်နေ့ကရောက်လာတဲ့ခမရ361ကစစ်ကြောင်းဖြစ်ပြီးခင်ဦးမြို့ပေါ်ကနေပင်တင်းရွာနာကိုစစ်ကြောင်းထိုးလာလို့ပင်တင်းရွာကဒေသခံတွေပါဝင်အနီးအနားမှာရှိတဲ့တခြားရွာကဒေသခံတွေပါဘေးလွတ်ရာကိုထွက်ပြေးခဲ့ရပါတယ်ပင်တင်းရွာအပြင်အနီးအနားဝန်းကျင်မှာရှိတဲ့တခြားရွာ3ရွာကဒေသခံစုစုပေါင်း3000ကျော်လောက်ထွက်ပြေးခဲ့ရတာလို့ခင်ဦးမြို့နယ်သတင်းမဲ့ပြန်ကြားရေးအဖွဲ့ကထုတ်ပြန်ထားပါတယ်နောက်တဲ့ချင်းနဲ့စစ်ကြောင်းတစ်ကြောင်းကတော့ရွှေဘုံမြို့နယ်မြင်းစည်းပြူရွာကိုရောက်ရေဦးကနေထွက်လာတဲ့အင်အား100ကျော်ပါစစ်ကြောင်းဖြစ်ပြီးဩဂုတ်လ28ရက်နေ့အထိရွှေဘုံနယ်တည့်ပင်ဝန်းကျေးရွာကနေခေဦးမြို့နယ်အနောက်တောင်ချမ်းမှာရှိတဲ့တခြားရွာတွေစီကိုလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ပြီးဝင်ရောက်လာတာလို့ဆိုပါတယ်တိုက်ပွဲဖြစ်တဲ့အတွက်လက်နက်ကြီးလက်နက်ငယ်ကိုသူကမတရားရမ်းပြီးတုံးတာလေတုံးတဲ့အတွက်ဒီလိုရအောင်ဆောင်ရတာပေါ့သူတိုက်ပွဲဖြစ်တည်တည်ကိုမရှိဘူးဖြစ်ဖြစ်သူအခုလက်ရှိရောင်းနေတဲ့အောင်လာကြီးရတယ်တော့သူတို့အဲ့လိုမျိုးကြီးရတယ်မှရှိရနွားလို့ပေါ့နော်ကျန်ကစားတဲ့အလိုက်ဆန်တွေပါပြည်သူပိုင်းနဲ့အားသာပါပေါ့နော်ပြည်သူတွေခိုးယူစားတောင်းနေရသူတို့ကအာပြီးရတယ်ပေါ့နော်အဲ့ဒီလိုပြစ်ခတ်ပြီးဝင်ရောက်လာလို့ရွှေဘိုခင်ဦးနယ်ဆက်ကြာပင်အိုင်တည့်ရပင်ဝန်းမြောင်မင်းကြီးစုတီမာတော့စားတဲ့ရွာတွေကဒေသခံ9000ကျော်ကလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ခင်ဦးမြို့နယ်ထဲမှာတိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိဘဲလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ပြီးဝင်ရောက်လာလို့ရွာသားတွေကဘေးလွတ်ရာကိုရှောင်ရတာလို့ဆိုပါတယ်။ဩဂုတ်လ22ရက်နေ့ကနေစပြီး28ရက်နေ့အထိခင်ဦးမြို့နယ်ထဲကရွာတွေကိုစစ်ကြောင်းထိုးနေတာ3ခေါက်လောက်ရှိပြီဖြစ်လို့ဒေသခံတွေအနေနဲ့စိုက်ပျိုးလုပ်ကင်စားသောက်ဖို့လည်းမဖြစ်နိုင်တဲ့အတွက်အခက်အခဲတွေရှိနေတယ်လို့ဆိုကြပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။